သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1389ခုနှစ်ကြာသူလဇန်၂ရက်နေ့ခရစ်နှစ်2016ဇန်နဝါရီလ17ရက်နေ့တနင်္လာနေ့ည9:45မိနစ်အချိန်တွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီတိမင်္ဂလာလန်းကံမြင့်ကျောင်းနိုင်ဓမ္မယုံကြည်အတွင်းမှကိုဝင်းထေမတ်ဆန္ဒသာမောင်ဖြတ်မြတ်ဖုံးခန့်သမီးညက်ကြဖြူမိသားစုတို့ရဲ့တရားအလှူပေးလှူတဲ့အခါမှာဒီနေ့ဝေဒနာနုပတ္တနာရဲ့နောက်ဆုံးအပိုင်းဖြစ်တဲ့အပိုင်း30ကိုဟောကြားနာကြရအောင်ဒါကြောင့်မို့တရားမဟောသေးမီတရားမနာသေးမီတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဘုရားကိုနမောတတ္တ3ချိန်ပူဇော်ရှင်ခိုးကြောကြရအောင်နမောတတ္တဗုဒ္ဓေါအရဟတေသမ္မာသမ္ဗုဒ္ဓေါနမောတတ္တဗုဒ္ဓေါအရဟတေသမ္မာသမ္ဗုဒ္ဓေါနမောတတ္တပဒနာဟောလာတာကုဆိုရင်ဆယ်ရက်မြောက်ဖြစ်သွားပြီပေါ့ဆိုဝေဒနာနုပဒနာဆယ်ရက်ဟောလိုက်တဲ့အတွက်ပြည့်စုံပြီလားလို့ပြောရင်တော့ပဲပြည့်စုံမလဲเนาะဆယ်ရက်အတိုင်းတာတဲ့ဝင်သလောက်ပဲဟောတာပေါ့လေပြောမယ်ဆိုရင်အများကြီးပြောစရာရှိသေးတာပေါ့ဒါဆယ်ရက်အတွင်းမှာတတ်နိုင်သလောက်ပြည့်စုံအောင်အဓိကအချက်ကလေးတွေပါအောင်တော့ပြောနိုင်ခဲ့တယ်လို့ဒီလိုထင်တာပါပဲသို့တော်လည်းပဲပြောစရာတွေကတော့ရှိနေသေးတာပေါ့လေဒါကတော့မြတ်စွာဘုရားရဲ့တရားတော်တွေဆိုတာအခြေချက်ရင်ချဲ့နိုင်တယ်လို့မူရင်းပါဠိတော်ထာဂရာဒီကာတွေကလည်းပြောလို့မှမကုန်ပဲเนาะသို့တော်ဒီလောက်ပြောရင်ကိုပဲတော်တော်လေးဝေဒနာနုပတနာရှုမဲ့ပုဂ္ဂိုလ်တွေအတွက်တိမိခောင်းမိလောက်ပြီလို့ရိမ့်မိတိရှိလောက်ပြီလို့ထင်ရပါတယ်ဟုတ်လားအဲ့တော့တို့ဟာဒီဝေဒနာနုပတ္တနာကိုရှုတဲ့အခါမှာဒီပါဠိတော်တွေကအတိုင်းပါပဲပဇာနာတိဆိုတဲ့စကားလုံးလေးဟာအဓိကကျပါတယ်နော်ပဇာနာတိဆိုတဲ့စကားလုံးလေးဟာအဓိကကျပါတယ်ပဇာနာတိဆိုတာတတိဤလုပ်ငန်းဘာရဲ့လုပ်ငန်းလဲတတိဤလုပ်ငန်းထိုပဇာနာတိကိုအနုပတနာလုပ်တယ်ဆိုတာတတိကိုစုဆောင်းတာစုပေါင်းတာဒီလိုခေါ်ပါလေတတိကိုစုဆောင်းတာစုပေါင်းတာအကျဉ်းချင်းခါခါလုပ်မှစုဆောင်းပြီးသားစုပေါင်းပြီးသားဖြစ်မှာပေါ့နော်တကွဲစီပြန့်ကျဲနေတယ်ဆိုရင်လည်းစွန့်အားဖြစ်ပါမလားမဖြစ်ဘူးဒီပဇာနာတိဆိုတာတတိဤလုပ်ငန်းတတိနဲ့သိရမယ်ဆိုတဲ့အခါမှာဒီတတိဟာစွမ်းအားဖြစ်အောင်တော့လုပ်ဖို့လိုတယ်စွမ်းအားရှိမှအင်အားရှိမှဘာပဲလုပ်လို့လုပ်နိုင်တာပေါ့အင်အားမရှိဘူးအင်အားပြော့နေပါအလုံးမလုပ်လို့မရသလိုပဲတဘာဝတရားတွေကိုသိမြင်အောင်အားထုတ်တဲ့နေရာမှာဒီတတိဟာလည်းပဲစွမ်းအားရှိဖို့လိုလားမလိုဘူးလားလိုပါစွမ်းအားရှိဖို့လိုတဲ့အတွက်အနုပတ္တနာလုပ်ရခြင်းဖြစ်ပါတယ်အဲ့စွမ်းအားရှိဖို့ဆိုရင်စုပေါင်းစွမ်းအားလိုတယ်စုဆောင်းနိုင်ဖို့လည်းပဲလိုတယ်စုပေါင်းစွမ်းအားစုဆောင်းနိုင်တဲ့စွမ်းအားရှိပါမှတတိယညာများလာပြီးတော့အင်အားအဖြစ်ကိုရပ်တည်နိုင်နောက်တစ်ခါပညာဤလုပ်ငန်းပညာဤလုပ်ငန်းအပေါ်မှာကြတော့ပဇာနာတိတတိယဤလုပ်ငန်းအောက်မှာကြတော့ပညာရဲ့လုပ်ငန်းလို့ခေါ်တယ်သမုဒယဓမ္မနုပါတိဝဝေဒနာသူဝိဟာရတိဝရဓမ္မနုပါတိဝဝေဒနာသူဝိဟာရတိဝိဟာရတိနေတယ်ဘလို့နေရမှာလဲပညာနဲ့နေရမယ်နော်သမုဒယဝရဆိုတာကပညာနဲ့မှသိမြင်နိုင်တယ်လားဘာနဲ့မှသိမြင်နိုင်တော့ပညာနဲ့မှသိမြင်နိုင်တယ်ဆိုဒီပါဠိတော်လေးကိုကြည့်လိုက်တဲ့အခါမှာ
တစ်ခုလုံးကသတိပညာဤလုပ်ငန်းနေကြီးပဲဖြစ်နေတယ်။ဘာရဲ့လုပ်ငန်းတော့အေးသတိပညာဤလုပ်ငန်းနေကြီးဖြစ်ရုံနဲ့မကဘူး။ဒီသတိပညာဖြစ်ဖို့ဆိုတာကအနုဖြစ်ဖို့ပတ္တနာဖြစ်ဖို့အနုပတ္တနာဖြစ်ဖို့လိုတယ်။ဟုတ်လား?မှန်ပါဗျ။ဝေဒနာကိုသတိပညာနဲ့အလုလုတဲ့အခါမှာတစ်ချိန်တစ်ခါလောက်အာထုယုံများနဲ့ရပါမလား?မရပါဘူး။တစ်နေ့တစ်ရက်လောက်နဲ့ကိုရပါမလား?မရပါဘူး။မရဘူးစုပေါင်းစွာအာစုဆောင်းနိုင်တဲ့စွာအာဆိုတာကချိန်ချင်းခါကလုံနိုင်မှသာလေစွာအာအဖြစ်ကိုရောက်ပြီးတော့ပညာစွာအာအဖြစ်ကိုရမှဒီဥစ္စာတွေကိုဓမ္မဝိဇ္ဇာလုံလို့ရမှာပေါ့ဟုတ်လားဝေဒနာကိုဓမ္မဝိဇ္ဇာလုံနိုင်အောင်သူကအာထုတ်ဖို့လိုလားမလိုဘူးလားလိုပါလေဒါကြောင့်မို့ဝေဒနာဆိုတာဟိုပါပဲပေါ့ဘယ်လိုရုပ်တရားမျိုးဖြစ်ဖြစ်နံတရားမျိုးဖြစ်ဖြစ်သိမှုအဆင့်တန်းဟာသစ္စာမှာဆိုက်ရမယ်သစ္စာဆိုတာယထဗုဒ္ဓဉာဏ်အဖြစ်အဟုတ်အမှန်တိုင်းနောက်ဆုံးသိရှိဖို့ရန်ဖြစ်ပါတယ်ဘယ်တရားရှိရှိသစ္စာဆိုက်အောင်ရှုရမယ်လို့ဒီလိုပြောလို့ရှိတယ်မဟုတ်လားမှန်ပါဘူးသစ္စာဆိုက်အောင်ရှုရမယ်ဆိုတာတခြားပြောတာမဟုတ်ဘူးသူ့ရဲ့မှန်တရားဟာဘာလဲလို့ကိုယ်သိမြင်နိုင်တဲ့စွမ်းအင်ရှိဖို့လိုတာပေါ့ဟုတ်လားမှန်ပါဝေဒနာကိုတစ္ဆာဆိုင်အောင်သိဖို့လိုတယ်ဆိုတာတစ္ဆာဆိုင်တယ်ဆိုတာနောက်ဆုံးအဆက်အမှန်တရားဟာဒါပဲဒါဒီခိုင်မာတဲ့အမှန်တရားတစ်ခုဒီအမှန်တရားဆိုတာဒီတစ္ဆာတရားဆိုတာကိုယ့်အကူယူဆပြီးတော့မှန်နေတဲ့အမှန်တရားမျိုးဆိုလိုတာမဟုတ်ဘူးဒီအမှန်တရားဆိုတာကဘယ်လိုပုံကူမှာပဲဖြစ်ဖြစ်သူမှန်နေဘယ်အချိန်မှာပဲဖြစ်ဖြစ်မှန်နေရမယ်နော်အချိန်မရွေးမှန်နေရမယ်ဘယ်ဒီသားမှာပဲမဆိုမှန်နေရမယ်လူပြည်မှာတော့ဒါမှန်သားပဲနတ်ပြည်ကြတော့မမှန်ဘူးလို့မရဘူးနော်အဲ့လိုတော့မရလူပြည်မှာလည်းဒီအမှန်တရားခိုင်မာတယ်နတ်ပြည်ရောက်တော့လည်းပဲဒီအမှန်တရားခိုင်မာတယ်ပြမပြည်ရောက်လည်းပဲဒီအမှန်တရားမဖြစ်သွားဘူးတို့လိုခိုင်မာတဲ့အမှန်တရားအစ်အတိမျိုးကိုတို့ရဖို့လိုတာပေါ့ဖះလက်ထက်တုန်းကတော့အဲ့ဒီချိန်ခါကာလတော့မှန်နေဖះရှိလို့ခုမြတ်စွာဘုရားမရှိတော့တဲ့ခုချိန်မျိုးမှကိုမှန်သေးလားဆိုမှန်နေရမယ်ဒီအမှန်တရားပျောက်သွားလို့မရဆိုတော့သာသနာပအစဉ်ရောဒီအမှန်တရားတွေကပုံစံတစ်မျိုးပြောင်းသွားမှလားလို့ဆိုမပြောင်းပါဘူးနေရာဒေသလိုက်ပြီးတော့ပြောင်းလဲခြင်းလည်းမရှိရဘူးပုဂ္ဂိုလ်လိုက်ပြီးတော့ပြောင်းလဲခြင်းလည်းမရှိရဘူးအချိန်ကာလကိုလိုက်ပြီးတော့ပြောင်းလဲသွားတာမျိုးလည်းမရှိရဘူးဆိုတဲ့အခါကျတော့ဒီမှန်တရားဆိုတာထာဝရမှန်နေတဲ့အမှန်တရားမျိုးကိုဆိုလိုပါလေဟုတ်လားမှန်ပါအဲ့တော့ဘာကိုပဲရှုရှုသစ္စာဆိုင်အောင်ရှုသိဖို့ရှုနိုင်ဖို့လိုတယ်ဆိုတာကိုယ်လည်းပဲဝေဒနာကိုရှုတဲ့အခါမှာအဲ့လိုသစ္စာဆိုင်သိဖို့ဝေဒနင်္စပဇာနာတိဝေဒနင်္စပဇာနာတိဝေဒနာကိုသိရမယ်ဝေဒနာဖြစ်တာကိုသိရမယ်လို့ဆိုလိုတာလေနော်ဝေဒနာဖြစ်တယ်ဆိုတော့သစ္စာဘက်ကကြည့်ရင်ဒုက္ခဖြစ်တယ်လို့မြင်ရမှာပေါ့မှန်ပါဟုတ်လားဝေဒနာဖြစ်တယ်ဆိုတာကိုသစ္စာဘက်ကကြည့်ရင်ဒုက္ခဖြစ်တယ်လို့ဒီလိုသိရဝေဒနေသဗ္ဗဇာနာတိဝေဒနာဖြစ်တာကိုလည်းသိဖို့လိုတယ်ဝေဒနာတစ်ခုကိုလေ့လာတဲ့အခါမှာပဲဖြစ်ဖြစ်ပေါ့လေရုပ်တရားအလုံးနဲ့တရားအလုံးကိုလေ့လာတဲ့အခါမှာဒီသိမှုအဆင့်တန်းဟာ၄ခုလုံးသိမှအတိပြည့်စုံတယ်ဝေဒနေသဗ္ဗဇာနာတိဝေဒနာသမှုတေသဗ္ဗဇာနာတိဝေဒနာဖြစ်တာကိုလည်းပဇာနာတိသိရဟုတ်လားဝေဒနာဖြစ်တာလည်းသိတယ်ဝေဒနာကိုလည်းသိရမယ်ဝေဒနာသမှုတေသပဇာနာတိဝေဒနာဖြစ်တာကိုလည်းသိရဝေဒနာလည်းသိဝေဒနာဆိုပုဂ္ဂိုလ်မဟုတ်တ္တဝမဟုတ်ဘူးလို့သိရမယ်သူဖြစ်တာကိုလည်းသိရမယ်သူချုပ်တာကိုလည်းသိရမယ်ဟုတ်လားဝေဒနာနိယောတင်္စပဇာနာတိတမဒိဋ္ဌိတုတ်ထဲမှာဝ
ဝေဒနာနိရောဓဂါမိနိပฏิပတင်းစပဇာနာတိ၄ချက်ပြထားတယ်နော်အဲ့ဒီ၄ချက်ကိုပြထားတယ်ဝေဒနာလို့သိရမယ်ဝေဒနာဖြစ်တယ်ဆိုတာလည်းသိရမယ်ချုပ်တယ်ဆိုတာလည်းသိရမယ်ဝေဒနာနိရောဓဂါမိနိပฏิပတင်းစပဇာနာတိချုပ်ဝေဒနာချုပ်အောင်ကျင့်နိုင်တဲ့လမ်းစဉ်ကိုလည်းသိရမယ်ဆိုတာဒီခုဝေဒနာနုပဒနာလည်းမှပါတယ်ပါဠိတော်နဲ့ตวาပြီးတော့မကြိုက်ဘူးလားကြိုက်ပါဘူးไอ้ปาลีတော့တိုင်းပဲဘာမှမထူဘူးပေါ့เนาะဒါပေမဲ့တို့ဟာဝေဒနာဖြစ်ပေါ်လာတယ်ဆိုလို့ရှိရင်ဒုက္ခဖြစ်တယ်လို့တော့သိဖို့လိုလားမလို့လားမှန်ပါတယ်เนี่ยဝေဒနာဖြစ်တယ်ဆိုရင်ဒုက္ခဖြစ်တယ်လို့သိရမှာဖြစ်တယ်လို့ဝေဒနာချုပ်တယ်ဆိုရင်လည်းပဲဒုက္ခချုပ်တယ်လို့သိဖို့လိုပါတယ်เนาะအဲ့ဒါသစ္စာတိမွအဲ့ဒီထိဆိုင်မယ်ဝေဒနာချုပ်တယ်ဆိုတဲ့စကားလုံးဟာဘယ်ချိန်ချုပ်တာကိုပြောတာလဲဆိုတော့အလုံးအသိပြီးသားဖြစ်မယ်မိုးကုတ်ဆရာတော်ဘုရားကြီးကတော့ဗာပြောလဲတစ်ဆိုဖြစ်နစ်ဆိုပြက်အခုမွေးအခုသေးတာဟာဝေဒနာပဲတဲ့သူမှအချိန်တိတ်မရှိဘူးအချိန်ကအမတန်တိုတောင်းနေဘာဖြစ်လို့လဲဆိုတော့နန္တရားဖြစ်နေတဲ့အတွက်ဝေဒနာရဲ့တက်တန်းဟာအရှိကြီးမဟုတ်ဘူးအကြာကြီးမဟုတ်ဘူးဆရာတော်ကတော့ထင်လွယ်မြင်လွယ်အောင်ပြောတာပေါ့လေတစ်ဆိုရင်ဖြစ်နစ်ဆိုရင်ပြက်နေပါပြီတဲ့ဟုတ်လားမှန်ပါပါဒါဒီလိုပြောတာတော့မှသူကကြာနေသေးတာပေါ့တကယ်ဖြစ်မှုပြက်မှုကတော့တစ်စက္ကန့်မှာကတိတသိန်းပုံရင်တစ်ပုံလောက်ပဲတက်တန်းရှိတာပေါ့ကတိတသိန်းပုံရင်တဘုံလောက်ကလေးပဲတက်တန်းရှိတယ်တစ်စက္ကန့်ရဲ့ကလေးသသိန်းပုံတဘုံလောက်ပဲတက်တန်းရှိတာမှန်ပါပါဗျာဒီတစ်စက္ကန့်လောက်ကြာတဲ့အချိန်ကိုကလေးသသိန်းပုံလိုက်အောင်အဲ့ဒီကလေးသသိန်းပုံလို့တဘုံလောက်ပဲတက်တန်းရှိတယ်တစ်စက္ကန့်ဤကလေးသသိန်းပုံနဲ့တဘုံလောက်မြတာတက်တန်းရှိတယ်ဆိုတော့တို့တမန်လူတွေဟာဒီတက်တန်းရဲ့ဖြစ်နေပြနေတာကိုတမန်ဉာဏ်မျက်စိနဲ့တွေ့နိုင်မြင်နိုင်ဖို့လွယ်ပါမလားလွယ်ပါဘူးဒါသဗ္ဗညုတ္တဉာဏ်တော်ကြီးနဲ့ဟောထားတာဖြစ်ပါလေနော်တို့ကတစ်စက္ကန့်မှာကတိတသိန်းတစ်စက္ကန့်ကတိတသိန်းပုံတစ်ပုံလောက်မစင်စားပါဘူးတစ်စက္ကန့်ကိုတစ်ချိန်လောက်တွေ့ရင်ကိုမဆိုးဘူးပေါ့နော်တစ်စက္ကန့်ကိုတစ်ချိန်လောက်မိမိဉာဏ်ကလိုက်နိုင်တယ်ဆိုရင်မဆိုးပါဘူးဒါမှမဟုတ်လေတစ်မိနစ်ကိုတစ်ချိန်လောက်လိုက်နိုင်တယ်ဆိုရင်ကိုပဲတန်ဖိုးရှိလာပြီပေါ့လေတမနစ်ကိုတစ်ခေါက်ဖြည့်ပြည့်ပြည့်နေတဲ့သဘောကိုသိမယ်ဆိုရင်တဏှာကြီးဆိုရင်အချိန်ပေါင်း60တောင်တူကသိရမှာဟုတ်ပါဘူးဟုတ်တယ်မဟုတ်လားအဲ့ဒါဆိုရင်မသိတာနဲ့ဆိုင်ရင်တော့တန်ဖိုးရှိလားမရှိဘူးလားမှန်ပါပါအများကြီးတန်ဖိုးရှိတယ်တော့ဒီဝေဒနာဆိုတာလည်းပဲသူ့ရဲ့သိမှုဟာအဆင့်တန်းမြင့်ဖို့အရေးကြီးတယ်လို့ဒီသိမှုဟာလည်းပြည့်စုံဖို့လိုပါတယ်ဝေဒနာကိုသိတဲ့အခါမှာဝေဒနာကိုသိတဲ့အသည့်ဟာပြီးပြည့်စုံအောင်သိဖို့လိုလားမလိုဘူးလားလိုပါပါလိုတယ်တပိုင်းတစ်စပဲသိယုံနဲ့မရဘူးသိမှုဟာပြီးပြည့်စုံတဲ့အဆင့်မျိုးရောက်ဖို့ဆိုရင်ဒီဝေဒနာပေါ်မှာဝိပဿနာရှုတဲ့ပုဂ္ဂိုလ်တွေဟာဝိပဿနာဆိုဝိဆိုတာအထူးအားဖြင့်ပဿနာရှုကြည့်ခြင်းဆိုဘလို့ထူးတာလဲထူးထူးဆန်းဆန်းနေမြင်အောင်ရှုရမှာလားဆိုတော့ဒီလိုပြောတာမဟုတ်ထူးတယ်ဆိုတာကတာမန်မြင်ရုံးမြင်စင်မဟုတ်တဲ့အမြင်ကနေထူးပြီးတော့မြင်တာအမှန်တိုင်းမြင်တဲ့သဘောပြောတာပေါ့နော်တာမန်ပုဂ္ဂိုလ်တွေကလူလို့မြင်တယ်ငါလို့မြင်တယ်ယောက်ျားမိန်းမရဲ့လို့မြင်ပေမဲ့ဝိဆိုတာအဲ့ဒီလိုမြင်နေတဲ့အမြင်ကနေထူးပြီးတော့မှအမှန်တိုင်းယုံနဲ့နိုင်ရလို့ကိုယ်ကိုယ်ပြားပြားသိရှိပြီးသိမြင်သွားတာမျိုးဘာလို့ခေါ်လဲဝိပဿနာလို့ခေါ်တယ်ဝိပဿနာရဲ့သဘောကိုသဘောပေါက်ပြီနော်အဲ့တော့ဝိပဿနာဆိုတာသိမြင်မှုဟာပြည့်ပြည့်စုံမှုတစ်ဖြည်းဖြည်းတူကရှင်းယူရမှာဖြစ်ပါတယ်ဒါကြောင့်မို့နာမရူပမတ္တတော်ယုံနာတပါးများထက်ဥဒ္ဒံအပူအလွန်အင်ညောတပါးသောတတ္တဝါတတ္တဝါခု၍မရှိပါဘူးဆိုတဲ့အမြင်ရဖို့လိုလားမလိုဘူးလားနော်နာမရူပမတ္တတော်ယုံနာတပါးများထက်ဥဒ္ဒံအပူအလွန်
အညောတဘာသောတတောဝါတတဝါဟု၍၎င်းပုဂ္ဂလောဝါပုဂ္ဂိုလ်တင်ညာမြည်သူမြဝါဟု၍၎င်းဒေဝောဝါနတ်ဟု၍၎င်းမြမဝါမြမဟု၍၎င်းနတ်တိမရှိပါအဲ့တော့မရှိဘူးဆိုတဲ့ဝိပဿနာဉာဏ်ကဒီလိုမြင်လာမယ်အဲ့တော့အခုဝေဒနာနုပဿနာကိုရှုသည့်အတွက်ဝေဒနာနုပဿနာရှုနေတဲ့ပုဂ္ဂိုလ်သည်ဒီဝေဘနဝေဒနာနုပဿနာရှုနေတဲ့အရှုခံဖြစ်တဲ့ဝေဒနာပေါ်မှာရောပေါ့အရှုဉဏ်ဖြစ်တဲ့တို့ဒီရှုနေတဲ့အရှုဉဏ်ဘက်ကနှစ်ခုလုံးဘက်မှာလူမဟုတ်ဘူးတတ္တဝမဟုတ်ဘူးလို့တေချာအောင်ခုရွတ်ပြတဲ့ပါဠိလေးကသတိခံနေတယ်မဟုတ်လားနာမရူပမတ္တတော့ယုံနဲ့နပားမြတ်တဲ့အုတ်တံအပုအလွန်ဘာမှမရှိဘူးယုံနဲ့နပါတဲ့ပူလွန်ပြီးတော့တတ္တဝါလို့ရယ်မရှိဘူးပုဂ္ဂိုလ်ရယ်လို့လည်းမရှိဘူးနတ်လို့လည်းမရှိဘူးမြတ်မာလို့လည်းပဲမရှိဘူးဆိုတဲ့အတိအမြင်ဒုညံမှာရဖို့လိုတယ်အဲ့တော့အဲ့ဒီအတိအမြင်ရဖို့ဆိုတော့လွယ်တာတော့မဟုတ်ဘူးပေါ့ဘာလို့ဆိုတော့အလုံးကနတ်ရှိတယ်လို့သိထားတာ哦မြတ်မာရှိတယ်လို့လည်းပဲသိနေတာ哦ယောက်ျားမိန်းမရှိတယ်လို့လည်းပဲခုမျက်လုံးဖွင့်လိုက်အကုန်လုံးသိနေတာတော်မရှိဘူးရှိနေတဲ့အယုမရှိဘူးလို့စိတ်ကလက်ခံရမယ်ဆိုတော့လွယ်ပါမလားမလွယ်ဘူးမလွယ်လို့လည်းပဲတဏှာမကျွတ်နိုင်တာပေါ့နော်ဝိဆိုတာထူးတယ်ထူးရမယ်ဆိုတာအဲ့လိုပြောတာလေဝိပဿနာမှာဝိတ္တရာလေးကထူးပြီးတော့မြင်ရမယ်ဆိုတာအဲ့ဒီအတိအမြင်ထူးထူးခြားခြားမြင်ရမယ်ဆိုတော့ဒါကိုပြောတာပေါ့တမန်ပုဂ္ဂိုလ်တွေကတော့အာနတ်မရှိဘူးနတ်မရှိဘူးလို့မြင်ရမယ်မြမာရီမရှိဘူးလို့မြင်ရမယ်ပုဂ္ဂိုလ်တ attva ယောက်ျားမိန်းမမရှိဘူးလို့မြင်ရမယ်ဒီအမြင်မျိုးရှိရမယ်ဆိုတော့တမ္မအတိညာနဲ့ဆိုရင်လက်ခံဖို့လွယ်ပါမလားမလွယ်ဘူးပဏ္ဏတကယ်ရှိနေသည်ဆိုဒီကပရမတ်တ္တောကိုတွေ့မြင်အပ်ဆက်ဆက်သောပရမတ်တဘောအားဖြင့်တဲ့တကယ်ရှိနေတာတရားတော်တဲ့နာမရူပမတ္တမေဝတိတ္တသောနာနဲ့မတိတ္တသောယုတ်တိတာလင်အထိရှင်းချင်းရင်၍အသက်ဝင်နေခြင်းသာဖြစ်ပါလေတကယ်ရှိတယ်ဆိုတာတိတ္တသောနံတရားမတိတ္တသောယုတ်တရားတို့ဟာအချင်းချင်းအသက်ဝင်နေခြင်းသာလင်ဖြစ်ပါလေဟုတ်လားအသက်ဝင်နေတယ်ဆိုရင်ယုတ်နဲ့နံပဲလို့ဒီလိုဆိုလိုတာပါပဲနော်တကယ်အရှိဆိုဒီကကိုတွေ့မြင်အပ်ဆက်ဆက်ဖြစ်သောပရမတ္ထတရားဆိုတာကိုတွေ့တကယ်မြင်အပ်တဲ့ပရမတ်ဆက်ဆက်တရားဆိုတာယုံနဲ့နံလောက်ပဲရှိပါတယ်တဲ့ဆိုလိုတာကဝေဒနာပေါ်မှာတို့ကဒီလိုမြင်ရဲ့လားပေါ့ရှုတဲ့အခါမှာလေနော်ဒီအမြင်မျိုးရှိပါရဲ့လားဆိုတာစစ်စစ်ဖို့လိုလားမလိုဘူးလားတို့ကဝေဒနာတော့ရှုတယ်ရှုပေမဲ့လို့ဒီအမြင်ကဒါအောက်ထက်ဆုံးအမြင်ပဲအောက်ထက်ဆုံးအမြင်တော့ဝိပဿနာမှာဒီထက်အများကြီးမြင်စရာတွေရှိတယ်ဒါနာမရူပပြိစေတာဉာဏ်ပဲရှိသေးတာဟုတ်ရုပ်နဲ့နာမ်လို့ပိုင်းခြားသိမြင်တဲ့ဉာဏ်ဖြစ်ရမယ်ပုဂ္ဂိုလ်တ attva ရဲ့လို့ရှိတော့ဟိုးအောက်ဆုံးအဆင့်ပေါ့အောက်ဆုံးဉာဏ်ပေါ့နော်အောက်ဆုံးဉာဏ်ကိုတော့ဝိပဿနာဉာဏ်လဲတော်မှမထည့်ဘူးသူကနမရူပပရိစေဒဉာဏ်နဲ့ပစ္စယပရိက္ခဟဉာဏ်နှစ်ခုကိုဝိပဿနာဉာဏ်နဲ့မထည့်ဘူးဝိပဿနာဉာဏ်ကဘယ်မှာစရလဲသမထနာဉာဏ်ကမှစပြီးတော့ဝိပဿနာဉာဏ်ဖြစ်တယ်လို့ဒီလိုဆိုတယ်ဆိုတော့အခုဒီအတိလေးဟာဝေဒနာကိုသိတယ်ဆိုတဲ့အတိလေးဟာအောက်ဆုံးဉာဏ်ဖြစ်တဲ့အတိမျိုးလောက်တော့သူကသိဖို့လိုလားမလိုဘူးလားမှန်ပါပါเนาะအဲ့ဒီအတိသိဖို့လိုပါတယ်ဒါကြောင့်မို့ဒီအတိခိုင်မြဲအောင်အရင်ကြိုးစားဖို့လိုပါတယ်ဒီအတိခိုင်မြဲပြီဆိုမှဝေဒနာကိုသိမှုအထက်အဆင့်မြင့်မြင့်သိတဲ့အခါကျတော့ဝိပဿနာဉာဏ်နဲ့သိတဲ့အဆင့်ကိုရောက်လာမှာပေါ့နော်လောလောဆယ်တော့နာမရူပပြိစေတဲ့ဉာဏ်ကိုခိုင်မအောင်လုပ်ဖို့လိုလားမလိုပါလားလိုတယ်တဲ့ဝိပဿနာဉာဏ်ဖြင့်မြင့်သိနေတော့ယောဂီမြင့်သိမှုသည်ဟုတ်တိုင်းမှန်စွာမြင့်သိနေသောအမြင်မှန်သာဖြစ်ပါသည်ဝိပဿနာအားထုတ်နေတဲ့ယောဂီမှာတော့တကယ်လို့များသတိတမာတိအားကောင်းလာလို့ပရမတ်ဉာဏ်ကိုမြင်လာပြီဆိုရင်ဟုတ်တိုင်းမှန်စွာသိမြင်တဲ့ဉာဏ်ဖြစ်ပေါ်လာတတ်ပါလေ
ဲ့တော့ဟုတ်ပြီသူကအခုဝေဒနာနုပဒနာကိုရှိမှတ်တဲ့အခါမှာဝေဒနာဆိုတဲ့ဖြစ်ပေါ်လာပုံရဲ့အကြောင်းအစကိုကောက်ကြည့်မယ်ဆိုရင်ဒီခန္ဓာကိုယ်မှာဓာတ်ကြီး၄ပါးဆိုတာကအမြဲမပြတ်ဖြစ်နေတာဟုတ်လားဓာတ်ကြီး၄ပါးကဒီခန္ဓာကိုယ်မှာအမြဲမပြတ်ဖြစ်နေတဲ့အတွက်ဓာတ်ကြီး၄ပါးလုံးဟာဖောက်ပြန်သောတရားများဖြစ်တယ်ပထဝီကလည်းဖောက်ပြန်တဲ့ရုပ်တရားပဲဟုတ်လားတေဇောကလည်းပဲဖောက်ပြန်တဲ့ရုပ်တရားပဲဝါယောကလည်းပဲဖောက်ပြန်တဲ့ရုပ်တရားပဲအာဘောကလည်းဖောက်ပြန်တဲ့ရုပ်တရားလို့ဆိုအဋ္ဌိအိမသမိန်ကာယေပထဝီဓာတုအာဘောဓာတုဝါယောဓာတုတေဇောဓာတုဆိုဒုက္ခနာကိုယ်ဒီဘာနဲ့ဖွဲ့စည်းထားလို့ဆိုဒီဋ္ဌကြီးလေးပါပဲရှိတယ်ဋ္ဌကြီးလေးပါကိုတို့ကပထဝီအနေနဲ့မြင်လိုက်မယ်နော်ပထဝီအနေနဲ့ဓာတ်ကြီးလေးပါဟာဒီခန္ဓာကိုယ်ထဲမှာအတူတကွသူကအဝိနိဘောကရုပ်တည်ဖြစ်တဲ့အတွက်သူ့ကိုလည်းခွဲလို့ရပါမလားမရဘူးခွဲထုတ်လို့မရဘူးဆိုတော့သူတို့လေးကတော့အမြဲတမ်းအတူတကွရှိနေပြီးတဲ့အခါကျတော့အမြဲတမ်းဖောက်ပြန်နေတယ်အဲ့တော့ငြိမ်ငြိမ်လေးထိုင်လဲဓာတ်ကြီးလေးပါဖောက်ပြန်နေတာပဲเนาะဖြားနာနေတဲ့အချိန်မှာလည်းပဲဓာတ်ကြီးလေးပါတော့ညီမြစွာဖောက်ပြန်တာနဲ့မညီမမြဖောက်ပြန်နေတာပဲกว่าล่ะပေါ့ဟုတ်လားတေဇောဓာတ်ကလွန်ကဲပြီးဖောက်ပြန်ရင်ဖြားတယ်နားတယ်လို့ဖြစ်တယ်ဟုတ်လားဝါယောဓာတ်ကလွန်ကဲပြီးဖောက်ပြန်ရင်အောင်းနေကြိုက်တယ်ခဲတယ်လို့ဖြစ်တယ်ပေါ့ဒီလိုပေါ့သူတို့ဖောက်ပြန်ဖို့မညီမြဘူးဆိုရင်လူတွေမှာအနာယောဂါဆိုတာဖြစ်လာမဖြစ်ဘူးလားအနာယောဂါဖြစ်လာတိုင်းဖြစ်လာတိုင်းခန္ဓာကိုယ်မှာမတက်မတာဖြစ်လာမှုမှန်သမျှသည်ဘယ်သူကဖောက်ပြန်လို့တော့ဆိုဓာတ်ကြီးလေးပါဖောက်ပြန်တာသတ္ထရောမဟာဘူတာအညံ့မညံဟုတ်လားနေတရားပစ္စေနာပစ္စယောလို့ဆိုတဲ့အခါကျတော့သူကသူတို့လေးခုကအတူတကွဖြစ်ပြီးတော့မှတခုနဲ့တခုအမိတဟေပြုနေပြီမယ်လို့ဖောက်ပြန်မှုကတော့အမြဲရှိလားမရှိဘူးလားရှိနေတယ်ဆိုတော့သူကဒါဒီပထဝီဆိုတဲ့နာမည်နဲ့ဖောက်ပြန်တယ်လို့ပြောတယ်တေဇောဆိုတဲ့နာမည်နဲ့ဖောက်ပြန်တယ်လို့ပြောတယ်ဝါယောဆိုတဲ့နာမည်နဲ့ဖောက်ပြန်တယ်လို့ပြောတယ်အဲ့တော့အခုပြောနေတာကဝေဒနာကိုရှုမယ်ဒီရှုွက်ကိုသူကဓမ္မဝိဇ္ဇယလုပ်မယ်ဟုတ်လားရှုွက်ရဲ့ရှုွက်ထဲမှာဓမ္မဝိဇ္ဇာလောက်လိုက်မယ်ဆိုတာဒီရှုွက်ထဲမှာပါတဲ့တရားတွေကိုဓမ္မဝိဇ္ဇာလောက်ခြင်းအပြင်ဒီရှုွက်ထဲကနေပြီးတော့လူဆိုတဲ့အသည့်ဖြောက်သွားဖို့အရေးကြီးတာပေါ့ဘာအသည့်ဖြောက်အောင်လဲလူဆိုတဲ့အသည့်ပုဂ္ဂိုလ်တ attva ဆိုတဲ့အသည့်ဖြောက်ဖို့အရေးကြီးတယ်အဲ့တော့ဝေဒနာဖြစ်ပေါ်လာဖို့ဆိုတာဒီဓာတ်ကြီးလေးပါရဲ့ဖောက်ပြန်မှုကလည်းအရေးကြီးတယ်ဆိုဝေဒနာဆိုတဲ့နံတရားတို့ဟာရုပ်တရားကိုအမိပြုတ်ပြီးတော့မှဖြစ်ရတယ်။နံတရားအလုံးစီဘယ်ပေါ်မှာအမိပြုတ်ရလဲ။ရုပ်တရားကိုအမိပြုတ်ပြီးတော့ဖြစ်ရတယ်။သူ့ရဲ့မိယာပါလေတော့ရုပ်တရားလို့ဒီလိုသိရမယ်နော်။ရုပ်တရားထဲမှာမှအထင်ရှားဆုံးရုပ်တည်ဖြစ်တဲ့ပထဝီတေဇောအဘောဝါယောဆိုတဲ့ဒီဓာတ်ကြီးလေးပါအမိပြုနေတယ်ရုပ်ကိုအမိပြုတယ်ဆိုရင်ဒီဓာတ်ကြီးလေးပါကိုလည်းအမိပြုရတာပဲမဟုတ်လားဓာတ်ကြီးလေးပါဆိုတဲ့နာမည်နဲ့ပြောမလားရုပ်ဆိုတဲ့နာမည်နဲ့ပြောမလားအတူတူပါပဲဟုတ်တယ်နော်ပထဝီဆိုတဲ့နာမည်နဲ့ပြောခြင်းသလားရုပ်ဆိုတဲ့နာမည်နဲ့ပဲပြောမလားတူလားမတူဘူးလားတေဇောဆိုတဲ့နာမည်နဲ့ပြောမလားရုပ်ဆိုတဲ့နာမည်နဲ့ပြောမလားတူတူပဲလို့ဒီလိုမှတ်ယူပါမှာပေါ့ပထဝီလိုပဲပြောပြောရုပ်လိုပဲပြောပြောတူတူပဲသို့တော့ပို့ပြီးတော့မှထင်လွယ်အောင်ဓာတ်ကြီးလေးပါးကိုအမိပြုတ်ပြီးတော့မှနံတရားတွေဖြစ်လာတယ်ဆိုတော့ဒီဓာတ်ကြီးလေးပါးရဲ့ကြည့်လေဒီဓာတ်ကြီးလေးပါးဟာဘယ်မှာဖြစ်နေတာလဲဒီဓာတ်ကြီးလေးပါးဖြစ်ပုံကသူကဒီခန္ဓာကိုယ်မှာဖြစ်နေတာဟုတ်လားဘယ်မှာဖြစ်နေတာလဲဒီနာကျင်ကြိုက်ခဲမှုကဘာကြောင့်သိရတာလေဒီဖောက်ပြန်မှုဆိုကာယပတာဒရှိလို့သိရတယ်နော်ဖောက်ပြန်မှုကိုသိရတာဘာကြောင့်သိရတာလဲကာယပတာဒရှိလို့သိရတယ်ဒီခန္ဓာကိုယ်ထဲမှာအမျိုးမျိုးဖောက်ပြန်နေပြီ
စပင်လေးကြိုက်ကြည့်အញ្ញာနာကျင်နေတဲ့အချိန်မှာစပင်မှာနာကျင်တယ်လို့ရှိလားမရှိပါဘူး။ဘာလို့လဲဆိုတော့ကာယပဒါဒါမရှိဘူးလေ။ကာယပဒါဒါမရှိတော့ဖောက်ပြန်တာကိုသိလို့မရဘူး။အဲ့တော့ကာယပဒါဒရှိတဲ့နေရာတိုင်းဟာဓာတ်ကြီးလေးပါဖောက်ပြန်တာကိုသိလို့ရလားမရဘူးလား။ရှားတယ်နော်။အဲ့တော့ဓာတ်ကြီးလေးပါဖောက်ပြန်တာကိုသိဖို့ဆိုရင်ဒီဖောက်ပြန်မှုတည်းမှာ၅ခုပါသွားတာပေါ့။ဘယ်နှခုပါသွားလဲ။ကာယပဒါဒကလည်းမပါလို့မဖြစ်ဘူးဟုတ်လား။ဩကာယပဒါဒပါတယ်လူမဟုတ်တာသိကြနေတာပေါ့နော်။กายปตาระเยปฐวีเยติโซอาโบวายโสง5กุဖြစ်နေတယ်ဟုတ်လားလက်တရားကြတော့กายปตาระမရှိတဲ့အတွက်나ချင်းကြိုက်ခဲတယ်လို့ရှိရလားမရှိဘူးလေသူကเนาะဘာမှမသိဘူးအဲ့ခါကြတော့သူကဒီရှုခွက်ကလေးကိုကြည့်တဲ့အခါမှာဒီရုပ်တရားရဲ့ဖောက်ပြန်မှုဟာအနိစ္စတံဘူတံကုတောနိစ္စံဘဝိတ္တိဆိုတဲ့အတိုင်းเนาะသူပင်ကိုအကြောင်းကအနိစ္စဖြစ်နေမှာတော့အကျိုးကတော့နိစ္စဖြစ်နိုင်ပါဦးမလားမဖြစ်ပါဘူးစတိဖောက်ပြန်မှုဆိုတာလည်းပဲမမြဲလို့ပဲသူဖောက်ပြန်နေတာပေါ့ဘာဖြစ်လို့ဖောက်ပြန်နေတာမမြဲဘူးမမြဲလို့ဖောက်ပြန်နေဆိုတော့ဒီဖောက်ပြန်မှုကိုကာယပဒါရနဲ့စုံတဲ့အခါကျတော့ဖောက်ပြန်မှုကတိသွားပြီတိသွားပြီနော်တိသွားပြီဆိုတဲ့အခါမှာဒီဖောက်ပြန်မှုကိုသိစားစဉ်းစားမယ်နန္တရားကတိဖို့ရန်တွေ့ဘဒုလိုအပ်ပါသလဲကဲတဖြည်းဖြည်းနဲ့ဒုက္ခဝေဒနာပိလနာဒုက္ခလို့ခေါ်တဲ့ခန္ဓာကိုယ်နာကျင်ကြိုက်ခဲတဲ့ပြင်းထန်တဲ့မညီမျှသောဖောက်ပြန်မှုဖြစ်တဲ့ဒီပိလနာဒုက္ခဒီနှိစ္စတဲ့ဒုက္ခကြီးဖြစ်နေပြီဒါဘယ်ဖြစ်နေတာခန္ဓာကဖြစ်နေတာဘယ်ဖြစ်နေလဲဟောအဲ့ဒီခန္ဓာဖြစ်နေတာကိုပထမဦးဆုံးဝิญဉ္ဇကမသိဘူးလားဘယ်သူတိုးလာပြီးတော့ဝิญဉ္ဇကသိတယ်သိတယ်စက္ခုံစရူပိစပဋိစ္စစက္ခုဝิญဉ္ဇနာဝิญဉ္ဇကသိသွားတယ်အရင်ဆုံးနော်အဲ့ဒီသုံးခုစုံလိုက်တော့ဖတ်တာဖြစ်တယ်ဆိုတော့လာမှာပေါ့ကဲဒီရှုခွက်မှာဝေဒနာဆိုတဲ့ရှုခွက်ထဲမှာရုပ်တရား၅ခုပါနေပြီအဲ့ဒီရုပ်တရားမှာဘယ်လိုဖြစ်နေတာကိုစိတ်ကသိလားမသိဘူးလားဝิญဉ္ဇကပိလနာဒုက္ခကိုဝิญဉ္ဇကတိပေးနေတယ်တိပေးတဲ့အလုပ်ငန်းကိုလုပ်တယ်တိပြီးတော့ဒီနာကျင်ဘုံနာကျင်နည်းတွေကိုတင်ညာကလိုက်ပြီးတော့မှတ်သားတဲ့အလုပ်ကိုမလုပ်ဘူးလားအဲ့တော့ဝิญဉ္ဇနဲ့ဒီပိလနာဒုက္ခနဲ့ဒီဒုက္ခဝေဒနာနဲ့ဒီတိတိပိနေဝิญဉ္ဇနဲ့အဆက်မပြတ်ဖြစ်အောင်စေတနာလည်းအဆက်မပြတ်တိအောင်စေတနာလည်းတွန်းအားပေးရတယ်သူကဘယ်သူကတွန်းအားပေးရလဲစေတနာတွန်းအားပေးရတယ်ဒီလိုတွန်းအားပြီးတော့ဖတ်တာဆုံပေးရတယ်ဒါဒီအလုလုံနိုင်ဖို့ဖတ်တာဆုံပေးရတယ်နော်အဲ့လိုဆုံပေးပြီးတော့မှဝေဒနာကခံစားမှုဆိုတာဒီအာယုံရဲ့ဆင်းရဲတဲ့ဝေဒနာပဲဖြစ်ဖြစ်ချမ်းသာတဲ့ဝေဒနာပဲဖြစ်ဖြစ်ခံစားမှုဆိုတဲ့ဒီဝေဒနာလိုက်လာတယ်ဖသနာ့မှာလိုက်လာတယ်ဆိုတာဒီဖသတုတစ်ခုတည်းအလုံးလောက်ရတာဟုတ်ရဲ့လားမဟုတ်ဘူးသူကဝิญဉ္ဒီပိလနာဒုက္ခဝေဒနာလေးကိုစိတ်ကတိတိပေးနေတယ်တင်ညာလည်းလိုက်ပြီးတော့မှတ်သားနေရတယ်ဒါအဆက်မပြတ်အလုံးလုံးနိုင်အောင်ဒီခုနကဟောလာတိမှုလည်းအဆက်မပြတ်အောင်ဖတ်တမ်းမှုလည်းအဆက်မပြတ်အောင်ဖတ်တာရဲ့ဆုံတွေ့မှုလည်းအဆက်ပြတ်မသွားရအောင်ခံစားမှုဝေဒနာလည်းအဆက်ပြတ်မသွားရအောင်စေတနာလည်းတောက်လျှောက်လှုပ်လှပါလေဆိုတော့အဲ့ဒီဒီဝေဒနာလို့သိတဲ့လုပ်ငန်းထဲမှာသူကဝေဒနာလို့ဒါသိတာဒီဝေဒနာတစ်ခုကိုဓမ္မဝိစရာခွဲခြမ်းစိတ်ဖြန်လိုက်တဲ့အခါကျတော့ရုပ်ကိုနာမ်ကိုပါမနေဘူးလားဒါရီကတခုစီဖြစ်တာလားတပြိုင်နဲ့ဖြစ်တာလားခုနပြောမယ်သူပြိဿသမုပ္ပါဒ်ကိုဆိုတဲ့အခါကျတော့ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏ္ဏတဏ္ဏပစ္စယဥပါဒနာဆိုဖတ်တာပြီးမှဝေဒနာဖြစ်တယ်ဝေဒနာပြီးမှတဏ္ဏဖြစ်တယ်လို့ဒီလိုဆိုလိုတာမဟုတ်ဘူးเนาะ
သူတို့ကဖွားဘက်တော်တွေလေတပြိုင်နဲ့ဖြစ်တဲ့ဟာတွေမလားတပ္ပစိတ်တာတော်တော်ဆိုစိတ်ဖြစ်ရင်တပြိုင်နဲ့ခုနှစ်ခုလုံးဖြစ်တယ်မလားเนาะခုနှစ်ခုလုံးဖြစ်တယ်ဆိုတော့တခုပြီးမှတခုဖြစ်တဲ့တရားတွေမဟုတ်ကြောင်းကျိုးတာဆက်နွယ်နေတာဖြစ်တဲ့အခါကျတော့ဒါပြီးမှဒါရယ်လို့မဟုတ်ဘူးတပြိုင်နဲ့တည်းအတူတူဖြစ်တယ်ဒီမှာလည်းတခါပြောခဲ့ပါပြီ။ဒါတွေကတပြိုင်တည်းတည်းအတူတူဖြစ်တဲ့တရားတွေပေါ့နော်။တပြိုင်တည်းတည်းအတူတူဖြစ်တဲ့တရားတွေဆိုတော့သူကစီစစ်လိုက်တဲ့အခါမှာလူပြောက်နေရမယ်ရှုခွက်ထဲမှာ။ရှုခွက်ထဲမှာရုပ်ကိုအမိပြုပြီးတော့ဝေဒနာတရားဖြစ်ပေါ်လာဖို့ရန်အတွက်ဖတ်တာဥဆောင်တဲ့လုပ်ငန်းကိုလုပ်ရတယ်။ဟုတ်လား။ဝေဒနာခံစားတဲ့အခါမှာတော့ဝေဒနာဥဆောင်တဲ့လုပ်ငန်းနဲ့အလုပ်လုပ်ရတာပေါ့။ဧကရတ္တခေါ်တယ်ဥပမာစက်သားဟင်းချက်တယ်ဆိုရင်ခင်းကျင်သည်ပါတာပဲစက်သွန်ပါတာပဲမြုပ်သည်ပါတာပဲစားပါတာပဲအယောင်တင်မုတ်ပါတာပဲပေါ့ဒါပေမဲ့အဲ့ဓာတွေအကုန်လုံးပါပြီမဲ့ခေါင်းစဉ်တက်တော့ပါဟင်းနော်စက်သားဟင်းဆိုဧကရတ္တလို့ခေါ်တယ်တစ်ခုတည်းကိုဥတည်ပြီးသွားတာပေါ့နော်ဟုတ်ပြီအဲ့စက်သားကိုဖယ်လိုက်ပြီးတော့တခါလေဘူသီဟင်းချက်မယ်ကျန်တဲ့ဟာတွေလည်းမပါရဘူးလားပါပါတယ်ဆိုတော့ဘူသီဟင်းဖြစ်သွားပါတာတော့ဒါတာပဲအတူတူပဲလေနော်ခေါင်းစဉ်တက်တာသာကွဲသွားတာပေါ့အဲ့တော့ဒီသဘာဝတရားတွေထဲမှာလေတစ်ခုတည်းအလုံးလုံးလို့မရဘူးစုပေါင်းပြီးတော့အလုံးလုံးရတယ်အခုတော့ငါတို့ရှုနေတဲ့ဝေဒနာဆိုတဲ့ရှုွက်ကပုဂ္ဂိုလ်လည်းမဟုတ်ပါဘူးတတ္တဝါလည်းမဟုတ်ပါဘူးခုနဆိုလိုက်တဲ့ပါဠိတော်ထဲမှာဒေဝဝါပြမဝါနှစ်လည်းမဟုတ်ဘူးပြမလည်းမဟုတ်ဘူးဆိုတော့ဘယ်လိုသဘောပေါက်ရမတုံးဖင်ဟာဆိုကြည့်လေဒါရှုွက်ကိုကြည့်လိုက်တယ်ရှုွက်ကိုကြည့်လိုက်တဲ့အခါမှာအာယုံပေါ့နော်ဒီအာယုံကိုဓမ္မဝိဇ္ဇာလှုပ်လိုက်တဲ့အခါကျတော့ကဲရုပ်ဖက်ကဘယ်နှခုပါတော့ကာယပတာဒပါတယ်ပထဝီတေဇောအဘောဝါယောပါတယ်နော်ကဲအဘောကတော့ထားလိုက်ပါတော့တိလွယ်မြင်လွယ်တာမဟုတ်လို့အများအားဖြင့်မထည့်ဘူးဆိုရင်ဘယ်နှခုရှိလဲ၄ခုရှိတော့ကာယပတာဒရေပထဝီတေဇောဝါယောဆိုပြီးတော့ဘယ်နှခုရှိလဲ၄ခုရုပ်ဖက်က၄ခုပါနေပြီเนาะနောက်နံဘက်ကကြည့်တော့လေဖတ်တာဝေဒနာတင်ညာစေတနာနဲ့ဝိညာဉ်ဒီထဲမှာပါလားမပါဘူးပတိချာနေတာပဲရှုွက်ထဲမှာဒါပဲထဲမှာတော့ရှုွက်ထဲမှာရှုွက်ထဲမှာဒါပဲရှိရှုွက်ထဲမှာဒီ6မျိုးပဲရှိတာပေါ့ရုပ်ဖက်က4မျိုးနဲ့နံဘက်က5မျိုးဆိုဩရှုွက်ထဲမှာဒါတွေရှိတာငါတို့ကလူလို့ထင်နေတာဒါကြောင့်မို့ဝေဒနာကိုရှုတဲ့အခါမှာလူပြောက်ဖို့အလိုလားမလိုဘူးလားမှန်ပါဘူးလူတယ်ပုဂ္ဂိုလ်တ attva ပြောက်ဖို့လိုပါတယ်ဒါကြောင့်မို့ခဏလုံးကဆိုသွားတဲ့အထင်မှာနော်နာမရူပမတ္တတောနာယုတ်နှစ်ပါးမြတ်တဲ့ဥဒ္ဒံအပူအလွန်အညောတပါးသောတတ္တောဝါတ attva ခု၍၎င်းပုဂ္ဂရောဝါပုဂ္ဂိုလ်တင်ညာမြည်သူမြည်ဝါခု၍၎င်းဒေဝဝါနတ်ခု၍၎င်းပြမဝါပြမခု၍၎င်းနတ်တိမရှိပါနော်နတ်တိမရှိပါပဏ္ဏတကယ်ရှိသည်ဆိုဒီကပရမတ္ထတော်ကိုတွေ့မြင်အပ်ဆက်ဆက်သောပရမတ္ထသဘောအားဖြင့်ဆိုကဲတရားအထုတ်ရင်လည်းဒီအာယုံကိုဒီလိုသဘောပေါက်သွားတယ်ဆိုကိုတွေ့မြင်တာနဲ့မတူဘူးလားအဲဒီလိုနာမရူပမတ္တမေဝတိတ္တောနာနဲ့မတိတ္တောယုတ်တိတာလင်အဋ္ဌိအချင်းချင်းရင်၍အသက်ဝင်နေခြင်းသာလင်ဖြစ်သည်ဣတိဧဝံဤသို့ပတ္တတောဝိပဿနာဉာဏ်ဖြင့်မြင်သိနေတဲ့ယောဂီဤဒသနံမြင်မှုသည်ယထဘူတဒသနံနာမဟုတ်တိုင်းမှန်စွာမြင်သိနေသောအမှန်မြင်ဖြစ်ပေ၏ဒါကုံမတာလင်တို့ကအမှန်မြင်တယ်လို့ဆိုနိုင်ပါလေဟုတ်လားသဘောပေါက်တယ်နော်ဟုတ်ပြီဒါဖြစ်ရင်တို့ခုနကဖတ်တာရဲ့အလုလုပုံကိုရှုွက်တစ်ခုမှာစုပေါင်းပါဝင်တာလေးကိုပြောပြခဲ့တယ်အဲ့ဒီမှာပါဝင်တဲ့တရားလေးတွေကိုပြောပြခဲ့တယ်အခုနောက်တစ်ခါပြောချင်တာကတော့အဲ့ဒီပါဝင်တဲ့တရားလေးတွေမှာတို့ဖတ်တာဆိုတဲ့တရားဘယ်ကနေထွက်ပေါ်လာသလဲ
ဘလို့အကြောင်းခံရှိတယ်လေဒါထပ်ပြီးတော့လေ့လာဖို့လိုလားမလို့အဲ့လိုထပ်ပြီးတော့လေ့လာတဲ့အခါမှာသူကမျက်စိနဲ့အစင်းနဲ့ထိခိုက်ဖို့ကဘယ်လိုလဲဖတ်တာလိုတယ်ခုနကကြတော့ရှုခွက်အာယုံထဲမှာပါဝင်တဲ့သဘာဝတရားတွေကိုပြည့်စုံအောင်ပြောပြတာပေါ့နာမှုဒါဝေဒနာကိုပြောတာနော်ဝေဒနာဒီခန္ဓာကိုဖောက်ပြန်ခွက်နေကူးလာတာကိုပြောတာခန္ဓာကိုဖောက်ပြန်လို့ဒုက္ခဝေဒနာလည်းဖြစ်တယ်ဒုက္ခဝေဒနာလည်းဖြစ်တယ်ဆိုဒီဝေဒနာရဲ့ရှုခွက်ထဲမှာရုပ်တည်နေနေပါလားမပါဘူးလားပါတဲ့အခါမှာထပ်ပြီးလေ့လာရမှာကဒီရှုွက်တစ်ခုလေ့လာပြီးတဲ့အခါမှာဒီတဘာဝပူကြနိုင်တဲ့အခြေအနေတစ်ခုဒီထက်ပို့ပြီးတော့နားလည်ဖို့လည်းလိုသေးတယ်ဒါတို့ခုနသိတဲ့အတရားဝေဒနာလေးကိုဘယ်လိုဖြစ်ပေါ်လာသလဲရုပ်သူ့အနန္တရားကြီးတသက်ဖြစ်တာမဟုတ်ဘူးဘယ်ပေါ်မှာအခြေခံရတော့ရုပ်တရားပေါ်မှာအခြေခံရဒါတက္ကပညာတုတ်တန်ထဲမှာသာဂရာဆရာတော်ကဘယ်လိုပြောထားသလဲဆိုတော့တရားမင်းကိုဝေဒနာနုပတနာဟောတယ်ဆိုပေမဲ့ရှေ့မှာရုပ်တရားဖြစ်တဲ့ရူပကမ္မထံကိုဟောပြီးဖြစ်ပါတယ်ရူပကမ္မထံကိုလည်းဟောပြီးမှဒီရုပ်ကမ္မထံကိုပိုင်နိုင်မှနာမ်ကမ္မထံကိုကူရမှာဖြစ်တယ်အဆင့်ကျော်လို့မရဘူးလို့ဆိုလိုတာပေါ့နော်ရူပကမ္မထံယုတ်ကမ္မထံကိုပိုင်နိုင်ကျွမ်းကျင်မှနာမ်ကမ္မထံကိုတည့်ရမယ်ဆိုတာအဲ့ဒါကိုမြင်မြင်မှတ်ထားဖို့တော့လိုလားမလိုဘူးလားနော်အဲ့တော့ယုတ်ကမ္မထံကိုမနိုင်နင်းသေးပဲနဲ့နာမ်ကမ္မထံကိုကူးဖို့ဆိုတာမလွယ်ဘူးပေါ့သဘောပေါက်လားဒါကာယဝေဒနာစိတ်တဓမ္မဆိုတာဒီလိုစင်တာလားအလကားစင်တာလားမဟုတ်တာသဗ္ဗညုတဉာဏ်တော်နဲ့စင်တာလားကာယဝေဒနာစိတ်တဓမ္မသူအစဉ်တိုင်းအဲ့တော့ရူပယုတ်ကမ္မထံကိုမကျွမ်းကျင်မပိုင်နိုင်ပဲနဲ့နာမ်ကမ္မထံကိုသွားလို့ရပါမလားမရဘူးဒါကြောင့်မို့အခုဆက်ပြီးတော့လေ့လာရမှာကဖတ်တာပြင်စမာဖတ်တာလင်၅ခုမြောက်တို့သည်ဖတ်တာလင်၅ခုမြောက်တို့ဆိုတာခုနဟာတွေပြောတာပဲဖတ်တာရဲ့ဝေဒနာရဲ့တင်ညာရဲ့စေတနာရဲ့ဝိညာဉ်ရဲ့ကိုဖတ်တယ်၅ခုမြောက်တော့လို့ဒီလိုသုံးတယ်เนาะစာထဲမှာအဲ့တော့ဖတ်တာပြစမဖတ်တယ်၅ခုမြောက်တို့သည်ဥပမာအားဖြင့်တွေ့ထခြင်းခံစားခြင်းမှတ်သားခြင်းစိတ်ဆော်ခြင်းသိတတ်ခြင်းဟူသောဖတ်တာဝေဒနာတင်ညာစေတနာဝိညာဉ်ထို၅မျိုးအပေါင်းတို့သည်စက္ခုတောကြည်ရန်မျက်စိထဲမှနစာရည်ရည်ထွက်ပေါ်လာကြသည်မဟုတ်ตัวไอ้นี่5คู่ก็หุบดีดิ5คู่คุณน่ะยุคก็นี่ผิดล่ะเลยสุบิเมดินันเตย5คู่อ่ะยุคกูอหมี่ปุ๊บไปแล้วผิดล่ะเลยรู้เปล่าได้มั้ยล่ะกายปตาดะเยปฐวีเยเตโซเยวาโยเยดิอาจารย์นี้กูมีพี่တော့มาคุณน่ะก็ภาตะนี่5คู่เหมี่ยวชื่อတော့นันเตยเป็นคู่เลย5ခုဖြစ်လာတယ်လို့ခုနရှုခွက်ကိုပြောပြီးပြီးဝေဒနာเนาะအဲ့ဒါခုနဒုက္ခဝေဒနာပဲဖြစ်ဖြစ်ဒုက္ခဝေဒနာပဲဖြစ်ဖြစ်ဖောက်ပြန်မှုပေါ်မှာဒီနံခန္ဓာ5ခုနံ5မျိုးอ่ะအလုံးလုံးတယ်နံ5မျိုးอ่ะအလုံးလုံးတယ်နံတရား5ခုကအလုံးလုံးတယ်သဘောပေါက်တယ်เนาะအဲ့ဒီလိုအလုံးလုံးတဲ့ခံမှာသူကအခုဒီ၅မျိုးကဘယ်ကရောက်လာတာလဲခုနကပထဝီရထွက်လာတာလားတေဇောတွေကထွက်လာတာလားအာဘောတွေကထွက်လာတာလားကာယပတာတွေကထွက်လာတာလားလို့ဒီလိုမေးစရာရှိတာပေါ့အဲ့လိုမေးတဲ့အခါမှာအမိပြူတာတော့ဟုတ်ပြီဘယ်ကရောက်လာတယ်လဲသူတို့ဇီယံရောက်လာတာလားဒီလိုတို့ကစဉ်းစားစရာရှိလားမရှိဘူးလားရှိတဲ့အခါကျတော့အဲ့ဒီဥပမာကိုရှင်းကျင်တဲ့အတွက်ကွာဖတ်တာဖြစ်တယ်ဆိုလဲမျက်စိနဲ့အစင်းနဲ့ဆုံတဲ့အခါမှာဖတ်တာဖြစ်တယ်မျက်စိနဲ့အစင်းနဲ့ဆိုရင်ခုနလိုဖတ်တာလေး၅ခုမြောက်တော့နံတရား၅မျိုးဖြစ်တယ်ဗာဒီတော့ဖတ်တာရဲ့ဝေဒနာတင်ညာစေတနာဝိညာဉ်အဲ့ဒါလည်းကြည့်ဘ ᱹ ုအမိပြုပြီးဖြစ်လာလို့ဆိုစက်ခုံစာရူပေစာပဋိစ္စာဆို
စက်ခုံကလည်းရုပ်ပဲရူပေကလည်းရုပ်ပဲပဋိစ္စဆွဲပြီးတော့စက္ခုဝิญဉ်ဖြစ်တယ်ဝิญဉ်ဖြစ်တယ်ဝิญဉ်ဖြစ်ပြီးတိဏ္ဏတင်ကတိဖတ်တော်ဆိုသူတို့သုံးခုစုံလိုက်တော့ဖတ်တာလို့ခေါ်တယ်ဟုတ်လားဆိုတဲ့အခါကျတော့ဖတ်တာကဘယ်မှာပဲနေနေသူ့အကြောင်းကိုကြည်လိုက်ရင်သူကရုပ်နာမ်တစ်ခုဖြစ်ဖြစ်နေတယ်နော်ဘယ်နှစ်ခုဖြစ်နေတော့ကြည်လေစက္ခုံစရူပေစတာပါလေရောရုပ်စက္ခုံစရူပေစပဋိစ္စစက္ခုဝิญဉာဏ်နဲ့ကြတော့ဘာဖြစ်သွားနာမ်ဖြစ်သွားအဲ့ဒီသုံးခုစုံတဲ့အခါကိုတိဏ္ဏသင်္ကတိဖတ်တော်ဆိုဖတ်တာဖြစ်ဖို့ရန်ဘာဘာနဲ့ဘာလို့လဲယုံနဲ့ဉာဏ်ဝิญဉာဏ်နဲ့ယုံတစ်ခုလို့ရယ်နော်ဒါသိသွားပြီသိသွားပြီဆိုတော့ဟုတ်ပြီအခုပါဠိတော်လေးဆက်ပြောပြမယ်ဖတ်တာပြင်စမှာဖတ်တာလင်၅ခုမြောက်တို့သည်ဖတ်တာဝေဒနာပညာစေတနာဝิญဉာဏ်၅မျိုးအပေါင်းတို့သည်စက္ခုတော်မျက်စိထဲကဇာရရေထွက်လာတာမဟုတ်ဘူးကဲဒီ၅ခုဖြစ်လာလေဆိုမျက်စိတွေကထွက်လာတာဒါမှမဟုတ်ရင်ရူပတော့အကြည့်ခံရတဲ့ရူပယုံတွေကနဇာယကြီးထွက်ပေါ်လာတာလေမဟုတ်ဘူးဆိုတော့ဒီဖတ်တာဆိုတဲ့တရားဖြစ်ပေါ်လာတယ်ဆိုတာအကြောင်းခံအမိပြုရတဲ့ယုံနဲ့တရားတော့ရှိတယ်ဒါပေမဲ့မျက်လုံးတွေကနေပြီးတော့ဖြစ်လာတာလားရူပယုံတွေကဖြစ်လာတာလားဘယ်တွေကဖြစ်လာတယ်လို့ပြောမလဲဘယ်တွေကဖြစ်လာတယ်ဘလို့စဉ်းစားစက္ခုံစစက္ခုတရားဖြစ်လာတာလားရူပေစလို့ခေါ်တဲ့ရူပယုံတရားဖြစ်လာတာလားဥပိန်နံမျက်စိနဲ့အစင်းတို့ဤအန္တရာအကြာမနဇာယရေထွက်ပေါ်လာသည်လည်းမဟုတ်ပါဘူးတဲ့နော်သူသုံးခုလုံးထွက်လာတာမဟုတ်ဘူးတဲ့မျက်စိကိုမျက်စိတရားလည်းထွက်လာတာမဟုတ်ဘူးရူပယုံအစင်းတရားထွက်လာတာမဟုတ်ဆိုဒီနှစ်ခုကြားလေးရလားဆိုတော့လေမဟုတ်ပြန်ဘူးတဲ့ဥပ္ပိဏ္ဏမျက်စိနဲ့အစင်းတို့ဤအန္တရာအကြာမနဇာယိထွက်ပေါ်လာသည်မဟုတ်တဲ့အဖြေမှန်ကဘာလဲဆိုတော့တင်ခတာကြည့်လိုက်ပြလိုက်ပြုလုပ်မှုအတိုင်းဝိုင်းတို့သည်ဟေတုံနောက်ခံအကြောင်းတရားကိုပဋိစ္စဆွဲမြည်၍ပပဝန္တိအကြောင်းချင်းစုံအကျိုးကုန်ပေါ်ထွက်လာခြင်းသာလည်းဖြစ်သည်အကြောင်းတရားကြောင့်ဖြစ်တာအကြောင်းစုံမှဖြစ်တာဒါကြောင့်ဒါဖြစ်တယ်လို့သူမဆိုလို့ဘူးအကြောင်းဆုံးလို့ဖြစ်တာ။ဘာကြောင့်ဖြစ်တာလဲ?အကြောင်းဆုံးလို့။ယထဥပမာပေးရသောဗေရိယာစီကြီးကိုပဟတ္တာယလက်ခတ်ဖြင့်တိခတ်လိုက်သည်ရှိသောတတ်တော်အတန်ဒီဟောတိယတာဖြစ်ပေါ်လာတကယ်တို့သည်။စီကိုတီးရင်အတန်ထွက်တယ်လို့။စီတည်းကအတန်ထွက်လာတာလည်းမဟုတ်ဘူး။လက်ထဲကအတန်ထွက်လာတာလည်းမဟုတ်ဘူး။ခတ်လိုက်တဲ့အခါကျတော့အတန်မထွက်ဘူးလား။စီနဲ့လက်ခတ်လိုက်တဲ့အခါမှာအတန်ထွက်လာတယ်လို့ပဲ။အကြောင်းတရားတို့ညီညွတ်ပေါင်းစုံလာတဲ့အခါကျမှပါထွက်လာတော့အတန်ထွက်လာတယ်လို့ပဲတဲ့ဒီဖတ်တာဆိုတဲ့ငါးမျိုးဖြစ်ပေါ်လာတာဟာဒီတိုင်းပဲခုနကအကြောင်းတရားတွေပေါင်းစုံညီညွတ်ပြီးမှသာလေပါလုံလာတာတော့ဖြစ်ပေါ်လာတယ်လို့ဒီလိုသိရတယ်အဲ့လိုသိပြီးတဲ့အခါမှာဟုတ်ပြီတို့ကအာယုံကိုသိတဲ့အခါမှာအဲ့ဒီအခုပြောပြတဲ့ဟာတွေကအာယုံဘက်ကိုပဲပြောနေတာရှုရမယ့်ရှုခွက်ကိုပြောနေတာနော်ရှုရမယ့်ရှုခွက်ထဲမှာငါမဟုတ်တာတတ္တဝါမဟုတ်တာပုဂ္ဂိုလ်မဟုတ်တာဒီလိုရှင်းပြလိုက်တဲ့အခါကျတော့တော်တော်သိကြတယ်မဟုတ်လားအယံကိုသိကြနေတယ်ပုဂ္ဂိုလ်ဖြစ်လို့လည်းမရဘူးငါဖြစ်လို့လည်းမရဘူးနတ်ဖြစ်လို့မရဘူးဗြဟ္မာဖြစ်လို့မရဘူးအခုကြည့်လိုက်တဲ့အခါကျတော့ဖတ်တာမှလည်းနတ်တွေဗြဟ္မာတွေဖြစ်လို့မရဘူးဝေဒနာမှလည်းနတ်တွေဗြဟ္မာတွေလူတွေဖြစ်လို့မရဘူးအကြောင်းပေါင်းစုံပြီးဖြစ်လာပြီးတော့အကြောင်းကုန်ရင်ပြတ်တဲ့တရားတွေကြီးပဲလို့အခုကြည့်လိုက်တဲ့အခါကျတော့သဘာဝတရားတစ်ခုချင်းစီအသေးစိတ်ကိုအခုအဲ့ဒီလိုဓမ္မဝိဇ္ဇာခွဲခြားစိတ်ဖြန်လိုက်တော့မြင်လားမမြင်ရဘူးလားမြင်သွားပြီနော်အဲ့ဒီလိုမြင်ပြီးပြီဆိုရင်ဒီဟာတွေကိုသိအောင်ရှုတဲ့လုပ်ငန်းကိုဘယ်သူကလုပ်ပါသလဲငါရှုတာလားငါသိအောင်လုပ်တာလားဘယ်သူကသိတာလဲတတိကသိတာရှုတဲ့အရှုဉဏ်ပဲကြတော့ဘုလူတွေပါတတိနဲ့ရှုရတယ်တတိနဲ့ရှုရပြီးတော့ဒီလိုခွဲခြားစိတ်ဖြာမှုကိုဘုလူကလောက်ရတယ်ပညာလောက်ရတယ်ဒီလိုခွဲခြားစိတ်ဖြာပြီးတော့ဒီနေရာမှာစိတ်ကလေးတည်နေအောင်ဘုလူကလောက်ရတယ်တမာတိကလောက်ရတယ်ဒီလို
လုံရတဲ့ဒီလိုလုံရမယ်လို့ယုံကြည်မှလုံနိုင်တာဖြစ်တဲ့ဘယ်သူကလဲပါသေးလဲတတ္တာကလဲပါသေးတယ်ဒါဒီအဆက်မပြတ်လုံလုံနေဖို့ဘယ်သူကပါသေးလဲဝရိယကလည်းပဲပါသေးတယ်ဆိုအရှုဉဏ်ဘက်မှလည်းပဲဘယ်နှမျိုးလောက်ရှိတတ္တာလည်းပါတယ်ဝရိယပါတယ်တတိပါတယ်သမာဓိပါတယ်ပညာပါတယ်ဆိုတို့ကအရှုခံဘက်ကိုပဲစဉ်းစားစဉ်းစားအရှုဉဏ်ဘက်ကိုပဲစဉ်းစားစဉ်းစားလူမပါတော့ဘူးဟုတ်ရဲ့လားလူပါသလားမပါဘူးနတ်တရားပါလားမပါဘူးမြမာများဖြစ်နေသလားဟုတ်ဒီဉဏ်ရဖို့ပဲအရေးကြီးတာပဲသဘောပေါက်တယ်နော်ဒီဉဏ်လေးရှိသွားပြီဆိုတော့ဒီခံစားမှုပေါ်မှာစွဲပါဦးမလားမစွဲတော့ဘူးဒီဉာဏ်မရှိသည့်အတွက်စွဲနေတာပေါ့ခံစားမှုစိတ်ဆိုးရင်ချက်ချင်းပါဖြစ်သွားလဲဒေါသဖြစ်တယ်ပဋိက္ခနုပြတန်ကိန်းနာပဲเนาะကိန်းနာပဲအဲ့တော့အများအားဖြင့်စိတ်ဆိုးစရာဆိုတာနေ့စဉ်တစ်ခုမဟုတ်တစ်ခုအမြဲကြုံနေတယ်အမြဲကြုံနေတဲ့အခါကျတော့အဲ့ဒါလေးကိုလည်းသူကနားလည်ဖို့လိုလားမလိုဘူးလားလိုတယ်မြတ်စွာဘုရားတဝိထိမှနေတော့ကိလနာဆက်ကိုသွားဘူးတယ်သွားပြီးတော့အဲ့ဒီမှာယဟန်တွေခေါ်လာတော့အများကြီးရှိတာပေါ့ရှေ့ရတရားတွေတော့ခေါ်လာတာတော်တော်လေးများတယ်တော်တော်လေးများပြီမဲ့အဲ့ဒါတွေတော့ဘုရားမပြောပြတော့ဘူးအဲ့ဒီမှာဝေဒနာနဲ့ပတ်သက်ပြီးတော့ပြောထားတာလေးရှိတယ်တတိတမ္ပဇဉ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မြတ်စွာဘုရားနိဗ္ဗာန်ကိုစိတ်ညွတ်ထားတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်တွေဟာဘယ်လိုများမိမိဝေဒနာကိုဘယ်လိုရှုရမလဲဘလို့သိရမလဲဆိုတော့မြတ်စွာဘုရားဝေဒနာနဲ့ပတ်သက်တဲ့အပိုင်းလေးအဲ့ဒီမှာနည်းနည်းလေးပါလာတယ်ပါလာတဲ့အခါမှာမတ်သားစရာလေးတွေဖြစ်လို့ဘုန်းကြီးကနည်းနည်းဒီထဲမှာထည့်ပြောနေတာပေါ့လေအချိန်လေးနည်းနည်းလေးရှိနေတယ်ဆိုတော့အဲ့ဒီမှာဘာပြောနေတာလဲဆိုတော့ဝေဒနာဆိုတဲ့ဒီရှုမှတ်မဲ့ပုဂ္ဂိုလ်ဟာဝေဒနာတရားကိုရှုမှတ်မဲ့ပုဂ္ဂိုလ်ဟာပထမကိလညာတုတ်တိုင်ထဲမှာပါတယ်ဝေဒနာတန်ရုပ်ထဲမှာပေါ့ဒီတရားလေးကယဟန်တို့တဲ့အခုလိုတတိတရားနဲ့ပြည့်စုံမယ်ဆိုရင်သူဝေဒနာကိုရှုနေရင်ဘာပဲဖြစ်ဖြစ်တတိတရားတော့ပြည့်စုံနေမှာပေါ့နော်ဉာဏ်တက်ပြီးဖြစ်စေမတက်ပြီးဖြစ်စေဒီမှာပါဠိတော်ထဲမှာပါတဲ့အတိုင်းပဇာနာတိတော့ဘာလုပ်နေရမလဲလုပ်နေရမှာပဇာနာတိကတော့အနည်းဆုံးအမြဲတမ်းလုပ်နေရမှာပေါ့နော်အဲ့တော့ပဇာနာတိမလုပ်လို့တော့ဖြစ်ပါမလားမဖြစ်ပဇာနာတိလို့ရင်စိတ်ချမ်းသာမယ်ဒါတော့အာမခံတယ်စိတ်ချမ်းသာခြင်းသလားဆိုပဇာနာတိသာလို့ပါစိတ်ချမ်းသာတယ်ဆိုတာလူချင်းလူရလည်းချမ်းသာမျိုးနဲ့မတူဘူးเนาะဒီပဇာနာတိလို့တဲ့စိတ်ချမ်းသာမှာတည်ငြိမ်မှုရှိတာပေါ့လူချင်းနာရလို့เนาะတွေးခြင်းနဲ့လူနဲ့တွေးရလို့ဝမ်းမြောက်ဝမ်းသာဖြစ်တယ်ဆိုတာစိတ်လှုပ်ရှားတယ်လို့ခေါ်တယ်ဥပမာစိတ်သူနဲ့တွေ့ရတယ်ဆိုရင်ဒါစိတ်လှုပ်ရှားတယ်ခေါ်တာပေါ့เนาะအယုတ်ရှင်ကြီးရတော့မယ်ဆိုရင်စိတ်လှုပ်ရှားတယ်ခေါ်တာပေါ့ဒါဝမ်းသာတယ်ဆိုပေမဲ့သူ့ရဲ့ဝမ်းသာမှုတည်ငြိမ်မှုပါရဲ့လားမပါဘူးခုစိတ်ချမ်းသာခြင်းပဇာနာတိလှုပ်ပါဆိုတည်ငြိမ်နဲ့ချမ်းသာကိုသူကရနိုင်တယ်ဟိုအပြင်မှာစိတ်ချမ်းသာတာနဲ့တူပါမလားဒါစိတ်ချမ်းသာခြင်းဘာလှုပ်မလဲပဇာနာတိလှုပ်ပါဘာလှုပ်ထားမလဲပဇာနာတိလှုပ်တာအဲ့တော့မြတ်စွာဘုရားဟန်လို့တဲ့တကယ်လို့မြတ်တတိရှိသည်ဖြစ်၍ဆင်ញင်သောတမ္ပဇဉ်ဉဏ်ရှိသည်ဖြစ်၍ဆင်ញင်နေဆိုတာမပြတ်တမ်းရှုမှတ်နေတာပေါ့နော်ဆင်ញင်တဲ့တမ္ပဇဉ်ဉဏ်လည်းရှိနေမယ်မမေ့မလျော့တဲ့ဝရိယလည်းရှိနေမယ်ပြည့်စွာအထုတ်တဲ့လုံလဝရိယလည်းရှိနေမယ်စိတ်ကလည်းပဲနိဗ္ဗာန်ကိုစေလွတ်တဲ့စိတ်လည်းရှိနေမယ်ဆိုရင်အဲ့ဒီလိုအရေးချင်းမျိုးတွေနဲ့ပြည့်စုံနေမယ်ဆိုရင်ဆိုတာပဇာနာတိလောက်ထားတာပဲအမှန်တော့ပဇာနာတိပါဠိဖြစ်ဖြစ်ဒုက္ခဝေဒနာတွေ့တယ်လွတ်မထားဘူးပဇာနာတိလောက်တယ်ဒုက္ခဝေဒနာဖြစ်လာတယ်ပဇာနာတိလောက်တယ်ဥပက္ခဝေဒနာဖြစ်တယ်ပဇာနာတိလောက်ထားတဲ့ပုဂ္ဂိုလ်ကိုပြောတာပဲအဲ့ဒီလောက်ထားတဲ့ပုဂ္ဂိုလ်ကတမစင်လည်းရှိတယ်နဲ့တူတယ်တတိလည်းရှိတယ်နဲ့တူတယ်ဝရိယလည်းရှိတယ်နဲ့တူတယ်နိဗ္ဗာန်ကိုစိတ်ကိုညှပ်ထားတဲ့ပုဂ္ဂိုလ်နဲ့လည်းတူလားမတူဘူးလားတူပါလေတဲ့တကယ်လို့များထိုယဟန်မျိုးဟာဒုက္ခဝေဒနာဖြစ်လာတဲ့အခါမှာတော့ဒီလိုသိရမယ်တဲ့ငါတရံမှာဒုက္ခဝေဒနာဖြစ်ပေါ်လာတယ်ထိုဒုက္ခဝေဒနာဆိုဒီမှာအကြောင်းတရားကိုစွဲမိ၍ဖြစ်ခြင်းသာဖြစ်တယ်အကြောင်းပဲဖြစ်ခြင်းတော့
မဟုတ်ဘူးဒုက္ခဝေဒနာဒီဘာကိုဆွဲမိပြီးတော့ဖြစ်တာလဲအကြောင်းကိုဆွဲမိပြီးတော့ဖြစ်တယ်အကြောင်းပဲဖြစ်လာတာမဟုတ်ဘူးဘယ်လိုအကြောင်းတရားကိုဆွဲမိပြီးဖြစ်ပါသလဲစာထဲမှာပါပြီးသားနော်ရူပကာယကိုဆွဲမိပြီးဖြစ်တယ်နော်ဝေဒနာဆိုတာဘာကိုဆွဲမိပြီးဖြစ်တယ်လဲအိမမေဝကာယံပဋိစ္စာတဲ့ကာယရူပကာယကိုဆွဲမိပြီးတော့ဘာလုပ်တာလဲတဲ့ဖြစ်တယ်အဲ့တော့အဲ့ဒီရူပကာယလည်းပဲမမြဲတဲ့သဘောရှိပါတယ်တဲ့အယံခောပနကာယောအနိစ္စောသင်္ခတောပဋိစ္စသမုပ္ပန္နောဆိုအမိပြုထားတဲ့ဒီဝေဒနာကအမိပြုထားတဲ့ကာယရူပကာယကလည်းဘာကြီးတော့ဖြစ်နေအနိစ္စဖြစ်နေတယ်မမြဲဘူးဆိုတော့သူအမိပြုထားတဲ့အနိစ္စတံဘူတံကုတောနိစ္စံဘဝိတတိဆိုသူအမိပြုထားတဲ့ရူပကာယကဒီလိုနဲ့အနိစ္စဆိုတော့သူကလည်းပဲဘာပဲဖြစ်မလဲအနိစ္စပဲဖြစ်မယ်အနိစ္စဖြစ်နိုင်ကြအကြောင်းရှိပါမလားဒီအမြင်ဉာဏ်ရစ်တတ်ဖို့လိုလားမလိုဘူးလားလိုတယ်သိအရေးကြီးတာပဲเนาะဒါလွယ်မယောင်နဲ့ခက်တယ်နားထောင်လုံးတော့လွယ်လို့လို့သိတယ်လို့လို့နဲ့တကယ်လုပ်တဲ့အခါလွယ်ပါမလားမလွယ်ဘူးတဲ့အဲ့တော့ဒီရူပကာယကလည်းပဲမမြဲတဲ့သဘောရှိတယ်သင်္ခတောပြုစင်ရင်တဲ့သဘောရှိတယ်ပဋိစ္စသမုပ္ပန္နောအကြောင်းတရားကိုဆွဲ၍ဖြစ်ပါလေတဲ့အဲ့တော့အဲ့ဒီလိုမမြဲတဲ့သဘောရှိတယ်ပြု၍ပြင်စင်ရင်တဲ့သဘောရှိတယ်အကြောင်းတရားကိုဆွဲမိ၍ဖြစ်တဲ့သဘောရှိတဲ့ရူပကာယကိုအမိပြုပြီးတော့အခြေခံပြုပြီးတော့ဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာကလည်းဘယ်မှာများမင်းနိုင်မြဲနိုင်ပါမလဲလို့ဒီလိုဆင်ញင်ရပါမယ်ဟုတ်လားအနိစ္စတောဖြစ်နေတဲ့ဝေဒနာသင်္ခတောဖြစ်နေတဲ့ဝေဒနာနော်ပဋိစ္စသမုပ္ပန်တောဖြစ်နေတဲ့ဝေဒနာဟာဘယ်လိုများမြဲပါမလဲမမြဲနိုင်ဘူးဆိုရင်အတိအအရေးကြီးလားမကြီးလားသူကဝေဒနာဖြစ်တယ်လို့သိရမှာပထမပိုင်းနောက်တော့ဝေဒနာအနိစ္စကိုသိရမှာဒါဒုတိယပိုင်းဟုတ်လားပထမတော့ဘာဖြစ်တာသိရမယ်ဝေဒနာဖြစ်တယ်လို့သိရမယ်နောက်တော့ဝေဒနာအနိစ္စလို့သိရမယ်ဝေဒနာသင်္ခါရလို့သိရမယ်ဝေဒနာပဋိစ္စသမုပ္ပန္နလို့သိရမယ်သဘောပေါက်လားမှန်ပါအဲ့တော့အဲ့ဒီလိုစင်ကျင်တဲ့ယဟန်ကရူပကာယမှာတော့၎င်းဒုက္ခဝေဒနာ၌တော့၎င်းအနိစ္စလို့ရှုနေတဲ့အတွေ့တဲ့ရူပကာယနှစ်ခုလုံးပြောတယ်နော်အဲ့ဒီထဲမှာဟုတ်လားနှစ်ခုလုံးပြောတယ်ရူပကာယမှာပဲဖြစ်ဖြစ်ပြီးတော့ပါတယ်တော့ရူပကာယမှာပဲဖြစ်ဖြစ်ဝေဒနာ၌ပဲဖြစ်ဖြစ်အနိစ္စလို့ရှုနေသည်ဖြစ်၍အပြည့်လို့လည်းပဲရှုနေတာပါပဲတဲ့နှစ်ခုလုံးရှုရမယ်လို့ပြောတာပဲဘယ်နှစ်ခုလုံးရှုရမှာလဲ။နှစ်ခုလုံးရှုရမယ်ဆိုတော့ဒီအချက်ကိုနည်းနည်းလေးပြောချင်တာပေါ့နော်။ရူပကာယမှာပဲဖြစ်ဖြစ်ဝေဒနာမှာပဲဖြစ်ဖြစ်အနိစ္စမြင်အောင်ရှုဆိုတော့တချို့နာတယ်၊ကျင်တယ်၊ကြိုက်တယ်၊ခဲတယ်ရှုတဲ့အခါဝေဒနာလို့စကလုံးသုံးရတာရှိတာပေါ့လေ။တော့ဒီနာကျင်ကြိုက်ခဲမှုကိုရှုရင်ရှုရင်းနဲ့လည်းပဲစိတ်ကတက်တာရရတာလေးရှိလားမရှိဘူးလား။နာကျင်ကြိုက်ခွဲမှုလို့စိတ်ကဆင်းရဲတာရောမရှိဘူးလား။သူကဘာနဲ့တွဲနေလဲ။ဝေဒနာနဲ့တွဲနေလဲ။နာကျင်ကြိုက်ခွဲမှုပေါ်လာရင်စိတ်ကမဆင်းရဲဘူးလား။ရှုလို့ရှုလို့ရှုတတ်သွားပြီဆိုရင်ဒီနာကျင်ကြိုက်ခွဲမှုကစိတ်ကိုအနောက်ရှက်မပေးတော့ဘူးဆိုတော့နည်းနည်းလေးစိတ်ဆင်းရဲမှုတွေလျော့သွားပြီးစိတ်ချမ်းသာမှုတိုးမလာဘူးလား။တိုးလာတာဖြစ်သည့်အတွေ့အကြောင်းဒီနာကျင်ကြိုက်ခွဲမှုတွေကဘယ်လိုနဲ့ဆက်ဆက်မှုရှိလဲ။ဝေဒနာနဲ့ဆက်ဆံမှုရှိနေတယ်သဘောပေါက်တယ်နော်ဝေဒနာနဲ့ဘာဖြစ်နေတော့ဆက်ဆံမှုရှိနေတယ်အဲ့ဒါကိုနားလဲရအောင်အဲ့လိုစင်ကျင်တဲ့အခါမှာရူပကာယမှာပဲဖြစ်ဖြစ်ဒုက္ခဝေဒနာမှာပဲဖြစ်ဖြစ်အနိစ္စလို့ရှုပြီးနေတဲ့ပုဂ္ဂိုလ်တမမဟုတ်အပြည့်လို့ရှုပြီးနေတဲ့ပုဂ္ဂိုလ်ဟာတဲ့တတ်မဲ့မှုကင်းသောပုဂ္ဂိုလ်သာလင်ဖြစ်ပါလေနော်သောကာယောစဒုက္ခာယစဝေဒနာယအနိစ္စ ानु ပတိဝိဟာရတိအနိစ္စ ानु ပတိမမြဲဘူးလို့ရှုနေတဲ့ပုဂ္ဂိုလ်
ဝရလူပတိဝိဟာရတိအပြည့်ခု၍ရှုနေတဲ့ပုဂ္ဂိုလ်နှစ်ခုလုံးပေါ်မှာကာယမာယောဝေဒနာမာယောအနိစ္စလူပတိမမြဲဘူးလို့ရှုနေတဲ့ပုဂ္ဂိုလ်ဝရလူပတိအပြည့်လို့ရှုနေတဲ့ပုဂ္ဂိုလ်ဘယ်နှခုရှုရမှာလဲဒါရှုခိုင်းနေတာလေဒါကြောင့်မို့ဝေဒနာကိုရှုရင်အနိစ္စလို့လည်းမြင်ရင်ဝရလို့မြင်ရင်တခုခုမြင်ရမယ်ပထမတော့ဝေဒနာဖြစ်ဒါကိုမြင်ရမှာပေါ့ဒုတိယမှာဘယ်လိုမြင်ရမလဲဝေဒနာကိုအနိစ္စလို့မြင်မမြင်ပါလို့မြင်လို့ဝရလို့မြင်မယ်အဲ့ဒီလိုမြင်သွားတဲ့ပုဂ္ဂိုလ်ဟာတဲ့ဝိရာဂနုပါတိဝိဟာရတိဝိရာဂဆိုတာဘာလဲလို့ဝိရာဂဆိုတာတတ်မဲ့ခြင်းကင်းသွားပါလေဘာလဲလဲတတ်မဲ့ခြင်းကင်းသည်ကိုရှုသည်ဖြစ်၍နေတယ်ဒီရှုနေတဲ့ပုဂ္ဂိုလ်တတ်မဲ့ခြင်းမရှိတော့ဘူးဒီဝေဒနာပေါ်မှာဒုက္ခဝေဒနာပေါ်မှာလည်းတတ်မဲ့မှုမရှိတော့ဘူးဒုက္ခဝေဒနာပေါ်မှာလည်းပဲတတ်မဲ့မှုမရှိတော့ဘူးဝေဒနာကိုရှုရမယ်ရှုခွက်ကိုသူပြောနေတာအနိစ္စ ानु ပါတိဝိဟာရတိအနိစ္စဟု၍ရှုပါဝရ ानु ပါတိဝိဟာရတိဝရဟု၍လည်းမြင်အောင်ကြည့်ရမယ်အဲ့လိုမြင်အောင်ကြည့်ပြီဆိုနောက်ကပါလိုက်လာမယ်ဝိရာဂ ानु ပါတိဝိဟာရတိဝိရာဂတတ်ချင်းကင်းသွားပြီဆိုရင်និရောဓဖြစ်သွားတယ်တွားဝိရာဂတတ်ချင်းကင်းသွားပြီဆိုဘာဖြစ်သွားတော့និရောဓ ानु ပါတိဝိဟာရတိនិရောဓဆိုတာဘာဖြစ်သွားတာလဲချုပ်သွားတာချုပ်သွားပြီဆိုတဲ့အခါမှာစွန့်ပယ်ခြင်းသဘောကိုရှုသည်ဖြစ်၍ဆက်ပြီးတော့စွန့်တဲ့သဘောကိုထပ်ပြီးရှုလေတော့ပฏิနိဒ္ဓကနုပါတိဝိဟာရတိဆိုဒီရုပ်ဆင်းရဲနံဆင်းရဲတွေကိုတိသွားတဲ့အခါကျတော့ဒါကိုစွန့်တဲ့စိတ်ကဖြစ်မသွားဘူးလားဖြစ်သွားပါဘူးတမမှုဝိရာကဖြစ်သွားတာနဲ့និရောဓချုပ်သွားတယ်ချုပ်သွားတာနဲ့ပฏิနိဒ္ဓကဒါကိုအလိုလိုစွန့်ပြီးတာဖြစ်သွားတယ်တော့ဝေဒနာရှုခွက်ကလေးကိုဒီလိုနားလည်ရမယ်အဲ့ဒီလိုပฏิနိဒ္ဓကနုပါတိဝိဟာရတိဖြစ်သွားပြီဆိုလို့ရှိရင်တော့တဲ့ဘယ်တရားမှဒုက္ခဝေဒနာမှလည်းပဲရာဂနုတရားမကိန်းတော့ဘူးဒုက္ခဝေဒနာမှလည်းပฏิကနုတရားမကိန်းတော့ဘူးအတုကမဒုက္ခဝေဒနာမှလည်းအဝိဇ္ဇာနုတရားမကိန်းတော့တဲ့အပြင်ထူရန်ဟန်းရဲ့တတ္တမှာယခင်ကကိန်းအောင်လက်ရှိတဲ့အနုတ္တိယမန္တမြလည်းပဲကင်းပြောက်ခြင်းတို့ရောက်တော်သည်ဒါလည်းဒီဆိုတော့အယခင်ကိန်းမိသားတွေအခုအတိတ်ကိန်းမဲ့ဟာလည်းပြောက်ယခင်ကိန်းမိသားတွေလည်းပြောက်ပြီဆိုတော့ဘာကိုမျက်မှောက်ပြုရလို့ခေါ်တော့နိဗ္ဗာန်ကိုမျက်မှောက်ပြုရလို့ခေါ်တာပေါ့သဘောပေါက်ပြီလားဒါရှုခွက်ကိုဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတာဒီလိုခေါ်တာပဲရှုခွက်ကိုဒီလိုခွဲချမ်းစိတ်ပြန်ရမယ်အရှုဉဏ်ကိုလည်းဒီလိုခွဲချမ်းစိတ်ပြရမယ်ရှုရမယ်အတိုင်းအတာကိုလည်းဒီလိုခွဲချမ်းစိတ်ပြန်လိုက်တဲ့အခါကျတော့တို့အလုတ်လုတ်တဲ့အခါမှာကိုယ်ဥတီချက်ပေးထားတဲ့လမ်းကြောင်းဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားလွယ်တယ်လို့လေးဖြစ်မနေဘူးလားဒါပေမဲ့တကယ်လုတ်လုတ်တဲ့အခါကျတော့လွယ်ပါမလားဒါဘုရားဟောထားလို့တို့ကဒီလိုသိရတာနော်ဘုရားဟောထားတဲ့အတွက်ဒီဝဝနဲ့လည်းမဟုတ်ဘူးမြမဝမြမလည်းမဟုတ်ဘူးပုဂ္ဂိုလ်လည်းမဟုတ်တတ္တဝလည်းမဟုတ်ပဲနဲ့ဒီတဘာဝတရားတွေအချင်းချင်းပေါင်းစုံညီညွတ်ပြီးတော့သင်္ခါရအနေနဲ့အလုံးလုံးနေကြတာပါလားလို့ဒီလိုသိသွားတာပေါ့ဒါဟာအင်မတန်အရေးကြီးတဲ့အချက်ကိုသိရတဲ့အတွက်နိဗ္ဗာန်သွားဖို့ခရီးမှာအင်မတန်ဝမ်းမြောက်စရာကောင်းလားမကောင်းလားအေးဒါဖြင့်နားကြအောင်စို့အာ